ဦးဇင်းမြညံမိသမျှပဋိစ္စသမုပ္ပါတင်တန်းတရားနှင့်ကျေးဇူးပြုပါလိမ့်မယ်။ပဋိစ္စသမုပ္ပါတင်တန်းတရားနှင့်ကျေးဇူးပြုတော်မယ်လို့ဆိုတော့ယောဂီပေါင်းသူတော်ကောင်းတို့ကကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးချမ်းမှတ်ပြီးတော်မူခဲ့တဲ့မူဝါဒလမ်းစဉ်တစ်ခုကိုသိရှိနားလည်ထားရမှာဖြစ်ပါလေ။အဲဒါကဘာလဲလို့မေးတဲ့အခါကျတော့တရားစဉ်နှင့်လုပ်ငန်းစဉ်နဲ့ဘာနဲ့ပါပါလေ။တရားစဉ်နဲ့လုပ်ငန်းစဉ်။တရားစဉ်နဲ့လုပ်ငန်းစဉ်။ဒါတော့လုပ်ငန်းစဉ်ဆိုတာကတော့ဥပဒေအထူးပြောကြားစရာမလိုတော့ပါဘူး။ညတုန်းကဖတ်ပြသွားတဲ့ပဲချင်းပါလို့ရမယ်ပဲချင်းပါလို့ရမယ်ဆိုတာလုပ်ငန်းအစဉ်ပါပဲအဲ့ဒါကတော့တိပိတာဖြစ်လို့ဥပဒေအထူးအနေနဲ့ပြောကြားစရာမလိုတော့ပါဘူးအခုဥပဒေပြောရမှာကတရားစဉ်ကိုပြောရပါလိမ့်မယ်ဘာကိုပြောရမှာပါလိမ့်ဒီတရားဆိုတာယန္တာအာထုလို့မရဘူးသူ့အစဉ်နဲ့အာထုရတယ်အစဉ်နဲ့အာထုရပါလိမ့်ဒီတော့အဲ့ဒီတရားစဉ်ကဘာရင်းများလဲလို့မေးတဲ့အခါကျတော့ယောဂီပေါင်းသူတော်ကောင်းတို့ယခုလိုရိတ်တာလာပြီးတော့တရားဒီနာကြတရားဒီအထုတ်ကြတယ်ဆိုတာတခြားလူချင်းလို့လားနိဗ္ဗာန်လူချင်းလို့လားနိဗ္ဗာန်လူချင်းပါဗျာဒီပထမဦးဆုံးခွတ်တလုံးကနိဗ္ဗာန်လို့မှတ်တာပေါ့နော်ပြန်မေးပါဦးမယ်ယောဂီပေါင်းသူတော်ကောင်းတို့ရိတ်တာလာပြီးတော့တရားဒီနာကြတရားဒီအထုတ်ကြတာဘာလူချင်းလို့လဲမေးတော့လူချမ်းသာနတ်ချမ်းသာမြမချမ်းသာတွေလူချင်းလို့ဟုတ်ပါရဲ့လားဟုတ်ပါဘူးဗျာ။ဘာလူချင်းလို့ပါလိမ့်လူချမ်းသာလူချင်းပါဗျာ။လူချမ်းသာနတ်ချမ်းသာမြမချမ်းသာဆိုတာကတသန္တရာလုံးရခဲ့ဘူးလားပါပြီ။အဲ့ဒါတွေကအလင်းအကောက်ချမ်းသာတွေပါ။ဟုတ်ပါဘူးဗျာ။ချမ်းသာစစ်ချမ်းသာမှဟုတ်ရဲ့လားဟုတ်ပါဘူးဗျာ။ဘာချမ်းသာလဲမေးတော့အလင်းအကောက်ချမ်းသာတွေပါချမ်းသာဆိုပြီးတော့နောက်ဆုံးတနေ့ကျတော့ဆင်းရဲတာပဲဟုတ်လားမှန်ပါဗျာလူချမ်းသာဆိုတာလည်းပြောတော့လူချမ်းသာသဘောတရားကိုကောက်လိုက်တော့အိုနာတိပဲရှိတယ်လေမှန်ပါဗျာအိုနာတိဟာဘာသစ္စာဒုက္ခသစ္စာဟောချမ်းသာစိတ်ချမ်းသာမှန်လားဒုက္ခတရားလားဒုက္ခတရားပါဗျာနာချမ်းသာဆိုတာလည်းအပြောပဲသဘောကခန္ဓာမရဘူးလားယာအိုနာတိကင်းပါမလားကင်းပါပါဘုရားဘာသစ္စာပါလိဘုရားပါပါဘုရားမြမချမ်းသာဆိုတာလဲဘာသစ္စာပါလိဘုရားပါပါဘုရားသမုဒိသစ္စာနယ်ကသမုဒ္ဓါလို့သူချမ်းသာရဲ့လို့ခေါ်နေရပရမတ္ထသစ္စာနယ်ကစကားနဲ့ပြောတော့ဘာသစ္စာဘုရားပါပါဒါပြချမ်းသာအစစ်မဟုတ်ဘူးသမုဒိသစ္စာနယ်ကသမုဒ္ဓါတဲ့ချမ်းသာအတူပါတုလေဒီချမ်းသာစိချမ်းသာမှန်ကတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာအကြောင်းဒကာကြီးဒီဒကာမကြီးဒီနေ့ရိတ်တာလာပြီးတော့တရားနာတရားထုတ်ကြတာဘာလို့ခြင်းလို့ပါလေနိဗ္ဗာန်လို့ပါဗျာဟောက်ပြီကောင်းပြီတဲ့နိဗ္ဗာန်လို့ခြင်းလဲနိဗ္ဗာန်ရောက်ရပါလို့ဤအရှင်ဘုရားလို့ဆုတောင်းနေုံကလေးနဲ့ရပါမလားနိဗ္ဗာန်လူချင်းရင်နိဗ္ဗာန်ရောက်ကြောင်းတရားအားထုတ်ပါမှန်ပါဗျာနိဗ္ဗာန်လူချင်းရင်နိဗ္ဗာန်ရောက်ကြောင်းတရားအားထုတ်ပါမှန်ပါဗျာဟုတ်ပြီနိဗ္ဗာန်ရောက်ကြောင်းတရားကဘယ်သူများလဲမေးတော့မှဝိပဿနာတရားလို့ဖြေပါမှန်ပါဗျာဘာတရားပါလေနိဗ္ဗာန်ရောက်ကြောင်းတရားပါဗျာကတမောစဘိကဝေအသင်္ကတဂါမိမေကောဘိက္ခုရေငါဤจิตတာတပည့်များတို့အသင်္ကတဂာမိမေကောမကွေ့မကောက်ဖြောင်းမြောင်ခရီးတကြောင်ကြီးတဲ့နဲ့နိဗ္ဗာန်ကိုအရောက်ပို့တယ်ဆိုတဲ့တရားဟာကတမောစအဘယ်တရားနည်းလို့မြတ်စွာဘုရားကယဟန်တော်များကိုမမေးဘူးလားမေးပါဘူးဗျာမေးတော့မှမြတ်စွာဘုရားကိုရောယဟန်နေရပြန်ပြီးလျှောက်တယ်အရှင်ဘုရားတပည့်တော်တို့မှာကတ္တဗမြတ်စွာဘုရားပရိနိဗ္ဗာန်ဝင်စွန့်သွားကြတဲ့ကတပည့်တော်များတရားနဲ့ဝေခဲ့ရပါတယ်ဗျာ။ဒါကြောင့်ဒီအပြေကိုတပည့်တော်များဖြေကြားခြင်းကမစွန့်နိုင်တဲ့အတွက်အရှင်ဘုရားပဲ
ကိုယ်ဝေရာအာထာယာမိကိုယာပုံအောင်ယာလဲလဲအောင်ယာအဖြစ်နဲ့ဖြေကြပေးတော်မူပါဗျာလို့ပြန်ပြီးတော့မလျှောက်ဘူးလားလျှောက်တော့ရှောက်တော်မြတ်စွာဘုရားကကိုတော်တိုင်းပဲပြန်ပြီးတော့ဖြေလိုက်ပါတယ်ဘိက္ခူငါဤချင်းသားတပည့်များတို့အသင်္ကတဂါမိမဲ့ကောမကွေးမကောက်ဖြောင်းမြောင်ခီးတကြောင်ဒီတဲ့နဲ့နိဗ္ဗာန်အရောက်ပို့တယ်ဆိုတဲ့တရားဟာဝိပဿနာဝိပဿနာတရားပဲလို့မဖြေဘူးလားနိဗ္ဗာန်ရောက်ကြောင်းတရားဒီတခြားလားဝိပဿနာတရားလားဒီစကားကြားတော့ယောဂီများကစဉ်းစားရင်စဉ်းစားလိမ့်မယ်ဟာတို့ဒါနတွေလည်းပြုနေတာသီလတွေလည်းစောင့်တည်နေတာဒါနသီလသမထတွေကနိဗ္ဗာန်မရောက်ဘူးလားဗျာလို့ဒါလို့မစဉ်းစားနိုင်ဘူးလားစဉ်းစားနိုင်ပါဗျာအေးအဲ့ဒီဒါနသီလသမထတရားဟာလည်းပဲနိဗ္ဗာန်ရောက်ကြောင်းတရားပါပဲဟုတ်ပြီလားမှန်ပါဗျာနိဗ္ဗာန်ရောက်ကြောင်းတရားပါပဲဒါပေမဲ့လို့ဘယ်လိုဒါနဘယ်လိုသီလဘယ်လိုသမထမှနိဗ္ဗာန်ရောက်တယ်လေလို့တဆင့်တက်ပြီးမေးတော့မှဝိပဿနာဉာဏ်ချံရံပြီးလှူတဲ့ဒါနာဝိပဿနာဉာဏ်ချံရံပြီးစောင့်တည်တဲ့သီလဝိပဿနာဉာဏ်ချံရံပြီးအားထုတ်တဲ့သမထတရားမှနိဗ္ဗာန်ရောက်ပါတယ်ဒါနသက်သက်သီလသက်သက်သမထသက်သက်နဲ့ဝိပဿနာဉာဏ်မပါရင်နိဗ္ဗာန်ရပါမလားမရဘူးဒါနပေါ်မှာလည်းပဲဘယ်သူမှအုပ်ချုပ်ထားတယ်လည်းမီးတော့ဝိပဿနာဉာဏ်ကအုပ်ချုပ်ထားတယ်။ဘာဉာဏ်ကအုပ်ချုပ်ထား?သီလပေါ်မှာလည်းဘယ်သူမှအုပ်ချုပ်ထား?သမထပေါ်မှာလည်းဘယ်သူမှအုပ်ချုပ်ထားလဲ?အဲ့ဒီနောက်ကအချုပ်ကတခြားလားဝိပဿနာဉာဏ်လား?အဲ့ဒီအချုပ်လိုရင်းကိုကင်ပြီးတော့မြတ်စွာဘုရားကခြေသားခြေသမီးတို့မကွေးမကောက်ပြောင်းပြောင်းခရီးတကြောင်ဒီတဲ့နဲ့နိဗ္ဗာန်အရောက်ပို့တယ်ဆိုတဲ့တရားဟာတခြားမဟုတ်ဘူးဝိပဿနာတရားပဲလို့အချုပ်ကိုကင်ဟောလိုက်တာဒါနမပြုပါဘူးသီလမစောက်တရားဘူးသမထအာမထုတ်ရဘူးလို့ယူသွားရင်မှားလိမ့်မယ်နော်ဒါနလည်းမပြုပါဘူးလားဘုရားနောက်ကဘာညံလေးခြံရံရသီလကိုမစောက်တရားဘူးလားနောက်ကဘာဉဏ်ချံရံရမယ်။သမထလောက်တော့အာမထဝဘူးလား။မထဝပါဘူးဗျာ။နောက်ကဘာဉဏ်ချံရံရမယ်။သမထလည်းချံရံပါဗျာ။အဲ့နောက်ကချုပ်ထားတာကဘာဉဏ်လဲ။သမထပါဗျာ။အဲ့ဒီအချုပ်ကိုကင်ပြီးတော့ပြောလိုက်တာတဲ့ဟုတ်လား။မှန်ပါဗျာ။ဒီတော့ဥပမာအဖြစ်ဒီနေရာမှာပြောကြရမယ်ဆိုရင်ဟိုမြစ်ထဲချောင်းထဲမှာလှေစီးတဲ့ပုဂ္ဂိုလ်များလို့ပေါ့လူတယောက်လှေပေါ်တက်ပြီးတော့လက်နဲ့တက်ကိုမြဲမြဲမကင်ဘူးလားကင်ပါဘူးကင်ပြီးတော့အားရှိတယ်လို့မလုံလားလော်မှာလော်ပင်လော်ညာတော်လဲသူ့လှေမှာနောက်ကတက်မှမပါဘူးတယ်ဗျာမပါဘူးမပါဘူးကဲတက်မှမပါဘဲနဲ့လောနေတဲ့လှေသမားရဲ့အဖြစ်ကိုယောဂီတို့ပဲခေါင်းထဲကညံနဲ့တွေးကြည့်တမ်းမှာလူရခီးအပြည့်တန်ရောက်နိုင်မှာမရောက်နိုင်ပါဘူးသူရဲ့အကျိုးရလတ်ကိုပြောပါဆိုရင်လဲခြင်းလဲလဲနေမှာပဲကံမကောင်းအကြောင်းမလားလို့လေတံမိုးတံကြောင့်မြုပ်ခြင်းလဲမရောက်နိုင်ပါဘူးလူရခီးအပြည့်တန်တော့မရောက်နိုင်ဘူးတခါနောက်တစ်ယောက်ကလေပေါ်တက်လက်နဲ့တက်ကိုမြဲမြဲမကင်ဘူးလားကိုင်းပြီးအားရှိသမျှမလုံဘူးလားမှန်ပါဗျာသူလော်တဲ့လေမှာကြတော့နောက်ကတက်မပါတယ်တဲ့ဗျာမှန်ပါဗျာဘာပါတဲ့တက်မပါတယ်ဗျာတက်မပါတဲ့အခါကျတော့သူတော်ကောင်းများသိပြီးသားမြစ်တို့ချောင်းတို့ဆိုတာတစ်ဖြောင်းနဲ့လားအကွေ့အကောက်တင်နဲ့လားမှန်ပါဗျာဟင်ဘလောက်ပင်ကွေ့ပါသေးဘလောက်ပင်ကောက်ပါသေးဟောနောက်ကတက်မလေးရပါတော့တက်မလေးနဲ့ကွေ့ကွေ့သလိုကောက်ကောက်သလိုလော်သွားမယ်ဆိုရင်လူရခီးအပြည့်တိုင်မရောက်နိုင်ဘူးလားအခုနဟိုပုဂ္ဂိုလ်ကြတော့ရောက်ရဲ့လားရောက်ပါဗျာမလော်လို့မရောက်တာလားတက်မှမပါလို့လားတက်မှပါလို့ပါဗျာဒီပုဂ္ဂိုလ်ကြတော့ရောက်သွားတာသည်ဘာပါလို့ပါလေတက်မှပါလို့ပါဗျာလူနှစ်ယောက်မထူးကြဘူးလားထူးကြတယ်တက်မှပါဗျာဟေးထိုးတူပဲတဲ့ဒီမှာလည်းပဲဒါနာတိဟူသောလေကြီးကိုစီနောက်ကဝိပဿနာဉာဏ်တိဟူသောတက်မှမပါဘဲနဲ့လော်နိဗ္ဗာန်တိဟူသောလောယခီးကိုအပြည့်တိုင်
်မရောက်နိုင်သူရဲ့အကျိုးရလတ်ကိုပြောပါဆိုရင်လဲခြင်းလဲလဲနေမှာပဲကံမကောင်းအကြောင်းမလားလေတံမိုးတံကြောင့်မြုပ်ခြင်းလဲမြုပ်ပါပါဘုရားလဲတယ်ဆိုတာတခြားမဟုတ်ဘူးဒါနကောင်းမှုအာနုဘောကြောင့်အနာကောင်းမှုရှိသောအာနုဘောကြောင့်လူဘုံရောက်ခြင်းလဲရောက်သွားမယ်၊နတ်ဘုံရောက်ခြင်းလဲရောက်သွားမယ်၊ဗြဟ္မာဘုံရောက်ခြင်းလဲရောက်သွားမှာ။အဲ့ဒါလဲသွားတယ်လို့ခေါ်တယ်။အဲ့ဒီကနေတခါကံမကောင်းကြောင်းမလားဒိဋ္ဌိတဏှာတွေကဆွဲချတော့အပယ်လေးပါးထဲမှာဟိုမမြုပ်နိုင်ဘူးလား။မြုပ်နိုင်ပါဘူး။အဲ့ဒါမြုပ်တယ်လို့ခေါ်ပါတယ်။ဒါနမပြုလို့လဲတာလားပြုရတာနဲ့ဒါနမပြုလို့မြုပ်တာလားပြုရတာနဲ့ဒါနပြုဝေဒနဲ့လောယခီးပြည့်တဲ့နိဗ္ဗာန်တည်းဟူသောလောယခီးအပြည့်တည်းရောက်နိုင်ရဲ့မပြုလို့မရောက်တာလားပြုဝေဒနဲ့မရောက်တာအပြင်ယောဂီတို့ပြုတဲ့ဒါနသည်လိုးနေပြီးမပြည့်စုံဘူးဘာညာလိုးနေတယ်လဲမေးတော့မှအဲဝိပဿနာဉာဏ်တည်းဟူသောတက်မှလိုးနေတာဝိပဿနာဉာဏ်တည်းဟူသောထို့တူပဲသီလတည်းဟူသောလှေကြီးဟောစီဝိပဿနာဉာဏ်တည်းဟူသောတက်မှမပါဘဲနဲ့ကံဝရိယတွေနဲ့လှောခြင်းတလို့လှောပါတဲ့နိဗ္ဗာန်တည်းဟူသောလောယခီးကိုအပြည့်တိုင်မရောက်နိုင်ပါဘူးတဲ့သူရဲ့အကျိုးရလပြောပါဆိုရင်လဲခြင်းလဲလဲနေမယ်ကံမကောင်းအကြောင်းမလားမြုပ်ခြင်းလဲမြုပ်သွားမယ်နိဗ္ဗာန်တည်းဟူသောလောယခီးကိုတော့အပြည့်တိုင်မဒါနသီလတွေမလုံးလို့ရောက်တာလားလောရဲ့သားနဲ့နောက်ကဘာဉာဏ်မပါလို့ပါလေ။အဲဝိပဿနာဉာဏ်ခြံရံပြီးလူတဲ့ဒါနသီလသမထကြတော့ကေဒါနပြုတယ်။ဤကောင်းမှုကံစေတနာတို့ကြောင့်ဒီပြည်တော်လူချမ်းသာရပါလို့ဤဖရာလို့တောင်းမယ်ကြံတော့နောက်ကဝိပဿနာဉာဏ်ကသိတယ်။လူချမ်းသာဆိုတာဘာသစ္စာ။ဘယ်ဉာဏ်ကသိတာလဲ။လောကသစ္စာလို့သိတဲ့အတွက်လူချမ်းသာတောင်းမလားတောင်းပါဘူး။အဲအဲ့ဒါလွတ်သွားတာပဲဖြောင့်ပေးလိုက်တဲ့သဘောပဲ။ကိုယ်မလို့ကောက်မလို့လာတဲ့သဘောကို तू ကဝိပဿနာဉာဏ်ဖြောင့်ပေးလိုက်တယ်။ကဲနတ်ချမ်းသာတောင်းမယ်ကြံတော့နတ်ချမ်းသာဆိုတာလဲဘာသစ္စာ။ဒုက္ခသစ္စာမှသိရင်ယောဂီတို့နတ်ချမ်းသာတောင်းမလားတောင်းပါဘူး။အဲ့ဒါနတ်ချမ်းသာပဲလဲကတ်သေးလားမကတ်တော့ဘူးမကောက်တော့ဘူး။မြမချမ်းသာနဲ့တောင်းမယ်ကြံတော့လေဝိပဿနာဉာဏ်ကနောက်ကဆင်ញင်ကြည့်လိုက်တဲ့မြမချမ်းသာဆိုတာလေဘာသစ္စာမြမချမ်းသာဘက်ကကတ်သေးလားကတ်ပါပါခဲလူချမ်းသာလည်းမကတ်ဘူးနတ်ချမ်းသာလည်းမကတ်ဘူးမြမချမ်းသာလည်းမကတ်ဘူးဆိုတော့ဟိုဘက်ဘယ်ရောက်မှာဘာမလို့ရောက်တယ်လဲပြီးတော့ဝိပဿနာဉာဏ်ဒီဥသောတက်မာလေးပါလို့ဟုတ်တယ်မလားဒါတကာဤဒီတကာမာဤဒီတသံသရာလုံးဒါနကောင်းမှုတွေလည်းပြုခဲ့တာပဲသီလကောင်းမှုတွေလည်းပြုခဲ့တာပဲသမထကောင်းမှုတွေလည်းပြုခဲ့တာပဲနိဗ္ဗာန်ဘယ်နှခေါက်ရောက်တယ်လဲမေးတော့မပြုလို့မရောက်တာလားပြုရတာလဲနောက်ကဘာဉာဏ်မပါလို့လဲဝိပဿနာဉာဏ်ခြံရံပြီးလူတဲ့ဒါနမှသာသနာတွင်ဒါနလို့မှတ်လိုက်ကြဟုတ်ရဲ့လားဝိပဿနာဉာဏ်ခြံရံပြီးစောင့်တည်တဲ့သီလမှသာသနာတွင်သီလဝိပဿနာဉာဏ်ခြံရံပြီးအာထုတ်တဲ့သမထမှာသာသနာတွင်သမထဖြစ်ပါလေဟုတ်ပြီလားဝိပဿနာဉာဏ်မခြံရံမဲနဲ့ဒါနတွေပြုသီလတွေစောင့်တည်သမထတွေအာထုတ်ရင်သာသနာဘလောက်တဲ့ပုဂ္ဂိုလ်နဲ့ထူးသေးသလားမထူးပါဘူးဒီတော့ဒါနသီလသမထပေါ်မှာနောက်ကချုပ်ထားတာဘယ်သူလဲမေးတော့ဒါကြောင့်မို့လို့လိုရင်းကိုကင်ပြီးတော့ပြောလိုက်တာနိဗ္ဗာန်ရောက်ချင်းဗာတရားအာထုတ်ရမေရှင်ရောရှင်ရဲ့လားပြန်မေးပါဦးမယ်ယောဂီပေါင်းတော်ကောင်းတို့ဒေတာလာတရားနာတရားထုတ်ကြတာဘာလိုချင်လို့လဲပြီးတော့ဟုတ်ပြီနိဗ္ဗာန်ရောက်ချင်းလို့ရှိရဲ့လဲပြပြသားသားလေးပြလဲစမ်းပါဗာတရားအာထုတ်ရမေဟုတ်ပြီဟုတ်ပြီယောဂီတို့အတန်တော်တော်ကောင်းသွားပြီယောဂီတို့တော်တော်အတန်တော်တော်ကောင်းသွားပြီဒီတန်သာသနာတွင်အတန်လို့မှတ်စမ်းပါဘာအတန်ပါလေသာသနာတွင်ဘုရားကဒီလိုဟိုဒကာကြီးတွေဒကာမကြီးတွေပြုဟာကောင်းမှန်းလည်းမသိပြောဟာကောင်းမှန်းလည်းမသိဖြစ်လာခဲ့တာလေ
ပြန်ပြောပါဦးမယ်ဒီတန်လေးမင်္ဂလာရှိလုံးလုံးစောစောစီစီဥဒ္ဒပရမစကံဝဲအစနေပါလေယောဂီပေါင်းတော်ကောင်းတို့ရိတ်တာလာပြီတရားနာတရားထုတ်ကြတာဘာလို့ခြင်းလို့ပါလေဟုတ်ပြီနိဗ္ဗာန်လို့နိဗ္ဗာန်ရောက်ခြင်းလို့ရှိရင်လည်းဘာတရားအားထုတ်ရမလဲဟုတ်ပြီဟုတ်ပြီဒါတခြားလားတရားစဉ်ပြောနေတာလားဟုတ်ပြီနောက်တကဝိပဿနာအလုပ်အားထုတ်မဲ့ကြံလို့ရှိရင်လည်းရှင်နာကဒိဋ္ဌိဖြုတ်ပါဦးအသိဉာဏ်နဲ့ဘာပြောရအောင်မလဲဒိဋ္ဌိဖြုတ်ရအောင်မလဲရောက်လာရှုกว่าမှတ်กว่าဆိုယုံလေးနဲ့မပြီးဘူးတဲ့ဦးပဇင်းတို့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးမှာမိတ်ကြတယ်လေရောက်လာရှုกว่าမှတ်กว่าဆိုယုံလေးနဲ့မပြီးဘူးတဲ့ရောက်လာရင်အသိဉာဏ်နဲ့ဘာပြုတ်ပေးရအောင်မလဲဘာပြုတ်ပေးရအောင်မလဲဟုတ်ပြီဟောဒီဒိဋ္ဌိဖြုံးမှုမဖြုံးမှုကိုထောက်ရှုပြီးတော့ပြောမယ်ဆိုရင်ဟောဒီဝိပဿနာကလည်းပဲနှစ်မျိုးလောက်ပြန်ကွဲသွားပြန်ဘယ်နှမျိုးလောက်ပြန်ကွဲသွားနှစ်မျိုးလောက်ပြန်ကွဲသွားတယ်ဒိဋ္ဌိမဖြုတ်ဘဲနဲ့ဝိပဿနာလုံနေမယ်ဆိုရင်အဲ့ဒီလုံတဲ့ဝိပဿနာသည်ဒုပလဝိပဿနာလို့ခေါ်ပါတည်းဘာဝိပဿနာဒိဋ္ဌိဖြုတ်ပြီးမှအာထုတဲ့ဝိပဿနာကြတော့ဘလဝဝိပဿနာလို့ခေါ်ပါတည်းဘာဝိပဿနာဒီတော့ဒိဋ္ဌိဖြုတ်မှုမဖြုတ်မှုကိုထောက်ရှုပြီးတော့ပြောမယ်ဆိုရင်ဝိပဿနာကလည်းဘယ်နှမျိုးလောက်ပြားသွားနှမျိုးကဒုပလဝိပဿနာနဲ့ဘလဝဝိပဿနာပြန်ပြောကြည့်ပါဦးဗာနဲ့ပါပါလေဟောဘီဒုက္ခလဝိပဿနာဆိုတာကမြန်မာပြန်လိုက်တော့အာနေတဲ့ဝိပဿနာတဲ့ဒုက္ခလဝိပဿနာဆိုတာကအာနေဟောဘီဘလဝဝိပဿနာဆိုတာကတော့အာကြီးတဲ့ဝိပဿနာဘလဝဝိပဿနာဆိုတာကအာကြီးဒါဖြစ်ရင်ဒိဋ္ဌိဖြုံးမှုမဖြုံးမှုကိုထောက်ရှုပြီးတော့ပြောမယ်ဆိုရင်ဟောဒီဝိပဿနာဘယ်နှမျိုးပြရတော့နှစ်မျိုးပါပါဗျာနှစ်မျိုးကဘာနဲ့ပါပါလေဒုပလဝိပဿနာနဲ့ဘလဝဝိပဿနာဒုပလဝိပဿနာအာထုတ်နေလို့ရှိရင်ကုသိုလ်တော့ရပါတယ်နိဗ္ဗာန်မရောက်နိုင်ဘူးတဲ့ဒုပလဝိပဿနာအာထုတ်နေလို့ရှိရင်ကုသိုလ်တော့နိဗ္ဗာန်ကြတော့ဒါကြီးယောဂီတို့ကကုသိုလ်ရယုံလောက်ကျေနပ်မှလာနိဗ္ဗာန်ရောက်ချင်တာလားနိဗ္ဗာန်ရောက်ချင်ပါဘူးဗျာဒါလို့ဆိုရင်ဟောဒီဒုပလဝိပဿနာဖယ်ထားလားမှန်ပါပါဘာဝိပဿနာဖယ်ထားဒုပလဝိပဿနာဖယ်ထားပါဘူးဗျာဒါတော့ဒီမှာကျန်တာဘာဝိပဿနာလဲဒုပလဝိပဿနာဖယ်ထားပါဘူးဗျာအလောဝိပဿနာဆိုတာအာနေတဲ့ဝိပဿနာလားအာကြီးတဲ့ဝိပဿနာလားအဲ့ဒီအာကြီးတဲ့ဘလဝဝိပဿနာကိုအားထုတ်မှကုသိုလ်လည်းရမယ်နိဗ္ဗာန်လည်းရောက်ပြန်ပြောပါဦးကုသိုလ်လည်းရမယ်နိဗ္ဗာန်လည်းရောက်ဒါဖြင့်ယောဂီတို့ကကုသိုလ်လည်းရခြင်းနဲ့နိဗ္ဗာန်လည်းရောက်ခြင်းနဲ့ဆိုရင်ဘာဝိပဿနာအားထုတ်ရမယ်ဟုတ်ပြီဘလဝဝိပဿနာဖြစ်အောင်ရှင်နာကဘာခွာရမယ်ဒိဋ္ဌိမှာမခွာဘဲနဲ့ယန္တံအာထုတ်နေလို့ရှိရင်ဘလဝဝိပဿနာဖြစ်ပါမလားဖြစ်ပါဘူးဗျာဘလဝဝိပဿနာမှာမဖြစ်ရင်နိဗ္ဗာန်မြင်နိုင်ပါမလားမြင်ပါဘူးဗျာဒါကြောင့်နိဗ္ဗာန်မြင်ခြင်းဘာဝိပဿနာအာထုတ်ရမယ်ဖြစ်ပါဘူးဗျာဘလဝဝိပဿနာဖြစ်အောင်ရှင်နာကဘာခွာရမယ်ဖြစ်ပါဘူးဗျာသဘောပါရဲ့လားပါပါဘူးဗျာဒါတခြားလားတရားစဉ်ပြောနေတာလားဒါလေးကိုသေချာမှတ်ပါနိဗ္ဗာန်ရောက်ခြင်းနဲ့သူတော်ကောင်းများဟာဖြင့်ဒီအစဉ်တိုင်းတည့်ရပါလေဒီအစဉ်ကိုသေသေချာချာပြမထားရင်လမ်းကြောင်းတွေမှားပြီးတော့ရောက်မိရောက်ရာတွေရောက်ကုန်မှာဆိုလို့ကျေးဇူးတော်ရှင်မောဟုဆရာတော်ဘုရားကြီးကရှင်သန္နအကြောင်းကိုဟောတဲ့နေရာမှာဒီလမ်းစဉ်ပါပါတယ်ဟုတ်ပြီလားမှန်ပါရှင်သန္နမြင်းမင်းသွဲမောင်စာမဖြစ်လာတဲ့ရှင်သန္နအကြောင်းကိုဟောတဲ့တရားတော်မှာဟောဒီကြည့်စီဒီလင်ဒီတရားစင်ပါပါတယ်
ဟုတ်ပြီလားဒါကြောင့်ပြန်မေးပါဦးမယ်ယောဂီပေါင်းတော်ကောင်းတို့ရိတ်တာလားတရားနာတရားထုတ်ကြကြတာဘာလိုခြင်းလို့ပါလေဟုတ်ပြီနိဗ္ဗာန်လိုခြင်းလို့ရှိရင်လည်းပြီပြီတသားလေးဖြစ်လိုက်စမ်းပါဘာဝိပဿနာအားထုတ်ရမယ်ဟုတ်ပြီဘလဝဝိပဿနာဖြစ်အောင်လဲရှင်နာကဘာခွာရမယ်ဟုတ်ပြီကဲဒိဋ္ဌိခွာမယ်ဆိုပြန်တော့လေဒီတိုင်းရန်တန်ခွာလို့မရသေးဘူးတဲ့ဒိဋ္ဌိခွာမယ်ကြံရင်ပဋိစ္စသမုပ္ပါဒ်နားလည်ရပါမယ်တဲ့ဒိဋ္ဌိခွာမယ်ကြံရင်ဘာနားလည်ရမယ်ပဋိစ္စသမုပ္ပါဒ်အကြောင်းအကျိုးသဘောတွေမှနားမလည်ဘဲနဲ့ဒိဋ္ဌိကခွာပါမလားဒိဋ္ဌိမှမကွာပဲယန္တံအာထုံနေပြန်ရင်လည်းဘလဝဝိပဿနာဖြစ်ပါမလားဖြစ်ပါဘူးဗျာဘလဝဝိပဿနာမှမဖြစ်ရင်လည်းနိဗ္ဗာန်မြင်နိုင်ပါမလားမြင်ပါဘူးဗျာဒါကြောင့်နိဗ္ဗာန်မြင်ခြင်းဘာဝိပဿနာအာထုံရမေမြင်ပါဘူးဗျာဟောဘီဘလဝဝိပဿနာဖြစ်အောင်ရှင်နာကဘာခွာရမေမြင်ပါဘူးဗျာဒိဋ္ဌိကွာမဲ့ကြရင်ဘာနာလေရမေနာတရားလားတရားစင်လားတရားစင်ပါဗျာဒီတရားအစင်မှာကြည့်လိုက်တဲ့အခါကျတော့အခြေခံအကြာဆုံးအရေးတကြီးနားလည်ဖို့အချက်ဟာတရားလားပဋိစ္စသမုပ္ပါဒ်တရားစင်ပါဗျာဒါပဋိစ္စသမုပ္ပါဒ်ဒီအုံမြစ်ပဲအခြေခံပဲဒီတစ်ချက်ပြတ်သွားရင်ဉာဏ်နဲ့သုံးချက်အကုန်ပြည့်ပြီဒီတစ်ချက်ပြည့်စုံပြီးတော့ကြိုးစားလိုက်မယ်ဆိုရင်ဉာဏ်နဲ့သုံးချက်ဟာတခါလေခရီးပေါက်သွားမှာဒါကြောင့်ကျေးဇူးတော်ရှင်မောကုတ်ဆရာတော်ဘုရားကြီးကအမေ့ရှိတာပဋိစ္စသမုပ္ပါပဋိစ္စသမုပ္ပါဆိုတာမင်းတို့ကတခြားမှတ်မနေနဲ့ကွာနိဗ္ဗာန်သွားတဲ့မြေပုံကြီးတယ်ပဋိစ္စသမုပ္ပါဆိုတာပါတဲ့နိဗ္ဗာန်သွားတဲ့မြေပုံကြီးအဲ့ဒီမြေပုံကြီးမှာမိမိတဏ္ဍာမှာမတည်တော်ပါဘူးမရှိတော်ပါဘူးပျောက်သွားပါပြီကွယ်သွားပါပြီဆိုရင်မြေပုံပျောက်သွားတဲ့အတွေ့နိဗ္ဗာန်လည်းပဲကွယ်သွားပြီပျောက်ကွယ်သွားပြီဟုတ်တယ်မလားမှန်ပါတယ်နိဗ္ဗာန်ကြီးနဲ့ပျောက်ကွယ်သွားပြီအဲ့ဒီမှာမျက်စိလဲလမ်းမှာပြီးတော့ရှောက်မိရှောက်ရရှောက်တယ်မြေပေါ်မှာမသိတော့ဘဲနဲ့သူရမ်းရှောက်တော့မှာပေါ့မှန်ပါပါရမ်းရှောက်လို့ရှိရင်မျက်စိလဲလမ်းမှာပြီးတော့ငရေကြောက်တိရိစ္ဆာန်ကြောက်ပြိတ္တာကြောက်အတုတကယ်ကြောက်ဇာတိကြောက်ဇရာကြောက်ပြာတိကြောက်မရဏကြောက်ကြောက်မှန်တယ်များသူကြောက်ဖို့ယူပြအကုန်ဖြစ်ကုန်မှန်ပါပါဟုတ်တယ်မလားမှန်ပါပါဟေးပဋိစ္စသမုပ္ပါမသိဘဲနဲ့ဒိဋ္ဌိသမုပ္ပါနားမလဲဘဲနဲ့ပဋိစ္စသမုပ္ပါအကြောင်းကျိုးသဘောတရားတွေကိုဟုတ်လားမသိရဘဲနဲ့တန်တရာတခွင်ချင်းလီပြီးဆိုလို့ရှိရင်စင်ကန်းကြီးတောတိုးသလိုပဲတဲ့ဘာလဲစင်ကန်းကြီးတောတိုးသလိုပါဗျာမျက်စိစုံလုံးကန်းနေတဲ့စင်ကန်းကြီးတကောင်ဟာတောကြီးတဲ့တိုးဝင်သွားတော့မျက်စိကမမြင်တော့ခြုံနေရောမညှိဘူးလားညှိပါတယ်ကြောက်တရောမကြောက်ဘူးလားကြောက်ပါတယ်ဗျာဒုက္ခဆင်းရဲတွေမကြုံတွေ့ရဘူးလားမကြုံပါဘူးဗျာမျက်စိမြင်လို့လားမမြင်လို့လားမမြင်လို့ပါဗျာမမြင်လို့ရမ်းလျှောက်တော့နိဗ္ဗာန်ရောက်တာလားဒုက္ခရောက်တာဒုက္ခရောက်တာဗျာဟိုးအကြီးအကျယ်ဒုက္ခတွေရောက်ခြုံတွေလည်းညှိကြောက်တွေလည်းကြာမဆင်းရဲဘူးလားဆင်းရဲတယ်မဆင်းရဲပါဘူးဗျာဆင်းရဲပါလေဟုတ်လားမှန်ပါပါအဲ့တော့တူပဲတဲ့ယောဂီပေါင်းတော်ကောင်းတို့ဒီလည်းပဲ32ဘုံမှာ32ဘုံတိဟူသောခြုံကြီးထဲမှာစင်ငန်းကြီးနဲ့တူတဲ့ပဋိစ္စသမုပ္ပါမသိတဲ့တတ္တဝါတွေအဲ့ဒါရှောင်းမိရှောက်ရရှောက်တဲ့အခါကျတော့ရှောင်းမိရှောက်ရရှောက်တယ်ဆိုတာဒါနတွေပြုသမထသီလတွေစောင့်တည်သမထအလုပ်တွေအားထုတ်ပေါ်လေအဲ့ဒါကိုပြောတာအဲဒါနသီလသမထအလုပ်တွေလုပ်ပြီးတော့ရှောက်ကြတဲ့အခါကျတော့ကဲလူဘုံတိဟူသောခြုံကြီးမှာရောမညှိဘူးလားညှိပါဘူးအခုဘယ်ဘုံခြုံမှညိနေပြီခုဘုံမှညိနေပါဗျာ။ခင်ဗျားတို့အခုမခွဲနိုင်မခွာရဲ့ဒီသားဒီသမီးဒီပစ္စည်းလေးတွေနဲ့မခွဲနိုင်မခွာရဲ့ဖြစ်နေတာခြုံညိနေတာ။မှန်ပါဗျာ။ဘာညိနေတာပါလိမ့်။ခြုံညိနေတာပါဗျာ။ခြုံညိနေတာဘယ်ဘုံခြုံမှလိမ့်။ခုဘုံမှညိနေပါဗျာ။လူဘုံခြုံမှမညိဘူးလားညိနေ။ညိပါဗျာ။အဲနတ်ပြည်ရောက်ပြန်တော့လည်းပဲနတ်ပြည်မှာခြုံနဲ့မညိဘူးလားညိ။ညိပါဗျာ။နတ်ဘုံမှလိ။ညိနေပါဗျာ။အဲနတ်ဘုံမှတခါတည်းမှာပဲအဲတခါတည်းအချင်းချင်းနေပေါ့လေနတ်ပိတ္တတွေနဲ့ချင်းချင်းခြုံမညီဘူးလားညီညီတာပဲမြမပြေရောက်တော့လဲခြုံမညီဘူးလားညီပါဘူးဗျာလူဘုံတည်ဟူသောခြုံကြီးမှာလဲညီနတ်ဘုံတည်ဟူသောခြုံမှာလဲညီပါဘူးဗျာမြမဘုံတည်ဟူသောခြုံမှာလဲညီပါဘူးဗျာညီတာပဲဟုတ်ရဲ့လားမှန်ပါ
အပယ်လေးပါးဒီဟူသောခြုံမာလေဤပါရဲ့ဤဒါပဲအပယ်လေးပါးချောက်ကြီးတဲ့ဟောမကြဘူးလားဇာတိချောက်ကြီးရောဇရာချောက်ကိုဗျာတိချောက်ကိုခြုံနေအကုန်ကြီးမရဏချောက်ကိုခြုံနေအကုန်ကြီးချောက်တွေအကုန်ကြဒုက္ခတွေမများဘူးလားများလမ်းတည်ပြီးလျှောက်လို့လားမတည်ပဲလျှောက်လို့မတည်တာဘာနာမလဲလို့ပါလေပဋိစ္စသမုပ္ပါဒ်နားမလဲလို့ဒါကြောင့်ပဋိစ္စသမုပ္ပါဒ်ဆိုတာနိဗ္ဗာန်သွားတဲ့မြေပုံကြီးဟုတ်ရဲ့လားလိုက်ဆိုကြည့်သားမမြေပုံပြောက်ွယ်မြေပုံပြောက်ွယ်မျက်စိလေမျက်စိလေအပေသောထိုးကြအပေသောထိုးကြမြေပုံပြောက်ွယ်မြေပုံပြောက်ွယ်မျက်စိလေမျက်စိလေအပေသောထိုးကြအပေသောထိုးကြမြေပုံပြောက်ွယ်မြေပုံပြောက်ွယ်မျက်စိလေမျက်စိလေအပေသောထိုးကြအပေသောထိုးကြအဲမြေပုံပြောက်သွားတာနဲ့ခါနဲ့မျက်စိလေလမ်းမပြီးတော့အပေလေးပါးချောက်ကြဟုတ်တော့မလားမှန်ပါဘူးဒါကြောင့်မလို့ဒီဒုက္ခတွေမရောက်ချင်ပါဘူးဒီကြောက်တွေမကြချင်ပါဘူးဆိုရင်မြေပုံနဲ့တူတဲ့ပဋိစ္စသမုပ္ပါဒ်ကိုမရအရာမလေ့လာဘူးလားလေ့လာမှာလားပဋိစ္စသမုပ္ပါဒ်သိဖို့အရေးမကြီးဘူးလားကြီးသလားဟေးအရေးကြီးတဲ့ပဋိစ္စသမုပ္ပါဒ်ကိုဥပဒေတနေ့နဲ့ယောဂီတွေနားမလည်လည်အောင်ပြောမယ်ဟောမယ်ဟုတ်လားအချို့မေတော်ကြီးတွေကညီးတယ်ဒီတော်တို့ကကံမွဲပြီးဖေးရညံမွဲပြီးဖေးရဒီတော်တို့ဒီလောက်ခက်တဲ့နဲ့တဲ့ပဋိစ္စသမုပ္ပါဒ်ကြီးတော့သိနိုင်မှာမဟုတ်တော့ပါဘူးနဲ့တူတယ်ဖေးရလို့ဒါလို့မညီးဘူးလားညီးလားဟေးညီးတာဒီမဟာကိုအရှုံးပေးတဲ့စကားလုံးမညီးနဲ့ရသေးတယ်ဟုတ်လားမှန်ပါဘူးယောဂီတို့ကလည်းလုံလာဝရိယမလျှော့နဲ့ဥပဒေလည်းလုံလာဝရိယမလျှော့ပဲနဲ့ကြိုးစားပြီးတော့ဒီဆယ်ရက်တိုင်းတိုင်းနားလဲနားခဲ့ပါတဲ့ဥပဒေတို့ဒိဋ္ဌာမာရာဥပဒေတို့နေတယ်ဥပဒေတို့ဒိဋ္ဌာမာဒီလိုပဋိစ္စသမုပ္ပါဒ်သင်္ဍန်းကိုပြည့်ပြည့်စုံစုံပြတာဒီသိဉာဏ်တွင်တော့ပဲရှိမှန်ပါဘူးသိဉာဏ်တွင်ကြတော့ယောဂီလည်းအသိယောဂီတွေလည်းများတော့ဥပဒေအပင်မခံပြီးတော့ကျူကျူစားတာပြပါလေဒီပြင်းဒီပြင်းပွဲဒီမှာဆိုရင်ဦးဇင်းတို့ဒီသင်္นานနေအထုတလဲနေနေမပြပါဒါကြောင့်မလို့ယောဂီပေါင်းသူတော်ကောင်းတို့ပဋိသသမုပ္ပါဒ်သင်္นานနေကြာကြာနာနာနာကြပြီတော့မေတို့ကျိုးစားရင်ဘာလို့မရရမှာလဲဟုတ်ပြီလားဘင်းကျိုးစားရင်ဘာလို့မရရမှာလဲဖရာလက်ထက်က80ကျော်90တရာအဖို့ဘွားဦးရီလေအဲဒီလိုပဲကြိုးစားပွားများအားထုတ်သွားလိုက်တာမေညာပူညာနိဗ္ဗာန်မရဘူးလားရသွားရပါဘူး။ဟေးသူတို့တော်ရသေးတာယောဂီတို့လည်းကြိုးစားရင်မရဘူးလားရပါဘူး။ဒီရပါလေ။ရအောင်ဦးဇင်းကမတိတိအောင်ကိုယ်ဦးဇင်းညာမေသမြ။เนาะရှင်းလင်းပြီးတော့ပြပါမယ်။သို့တော့တနေ့တဲ့အပြီးပြတော့မရဘူး။ဘုရားဦးဇင်းပြတဲ့ပဋိစ္စသမုပ္ပါဒ်ကအသေးစိတ်အနေနဲ့ပြတာဖြစ်ခြင်းကြောင့်တနေ့ကိုနည်းနည်းယောဂီတို့မတတ်တအောင်သင်ပေးသွားမှာဖြစ်ပါတယ်တနေ့တည်းနဲ့တော့အပြီးပြီးအောင်ပြလို့မရပါဘူးဘုရားတော်လေးသင်ခြင်းနဲ့ကဘာတိဘာရမီဖြည့်မှဒီပဋိစ္စသမုပ္ပါဒ်သိရတာပဲယောဂီတို့တနေ့တည်းတနာရီတည်းတတ်တယ်ဆိုရင်တော့တရားတွေပေါ်ပေါ်တန်တန်ဖြစ်သွားမှာပေါ့ဗျာဟုတ်လားဒါကြောင့်မလို့ရက်ရှည်ဆွဲပြီးတော့ဥပဒေမတတ်တအောင်သင်မှမယ်ယောဂီတို့ကလည်းပဲမရရအောင်ကြိုးစားမယ်ဆိုတဲ့စိတ်ထားတွေမြင့်မြတ်မာမာမှုပြီးတော့ကြိုးစားရမယ်နော်ဟုတ်ပါဘူးခဲဒါဖြင့်ပဋိစ္စသမုပ္ပါဒ်သင်္นานပြကြပါသို့ဆိုတော့အရင်ဆုံးဟောဒီပဋိစ္စသမုပ္ပါဒ်ဆက်ရကြီးကိုပုံညာဖော်ရမယ်ဘာဖော်ရမှာလဲပုံညာဖော်ရမယ်ပုံညာဖော်တဲ့အခါကျတော့ဒီကားကြကြီးဘော်ကစာလုံးတွေကိုအကုန်လုံးဖျက်လိုက်ပါကျေကျေပြောပါဖျက်ပြီးပါပြီဘုရားဖျက်ပြီးပါဘုရားမလေးသူတို့ကလည်းမြောက်ပြီးမှအတန်ထွက်လာမနေ့ကခောက်ဆွဲတွေစားတာနဲတော့မို့အတန်လေးတော့မြင့်ပြီးမှပေါ့ဟုတ်လားဟာဒီကားကြကြီးဘော်ကစာလုံးတွေအကုန်လုံးဖျက်လိုက်ပါဟုတ်ပြီဖြက်ဆိုတာကမူကိုဖြက်တာမဟုတ်ဘူးနော်စာလုံးတွေကိုခဏဖြက်တာစာလုံးတွေဘာကြောင့်ခဏဖြက်ရသလဲလို့မေးတဲ့အခါကျတော့ဒါကသူများရေးထားတာပဲယောဂီတို့ကိုယ်တိုင်ရေးနိုင်တဲ့အထိသင်ပေးခြင်းလို့ပဋိစ္စသမုပ္ပါဒ်ကချက်ကြီးပေါ်မှာစာလုံးတွေကိုအကုန်လုံးမလုပ်ရမလဲဟ
အဲဖြက်ခိုင်းလိုက်တာပါတဲ့ကဲဖြက်ပြီးပြီလားဖြက်ပြီပါဗျာဖြက်ပြီးရဲ့ဥပဒင်းမဲဥပဒင်းရဲ့လက်ရဘက်မှာကားကြအဖြူကြီးတစ်ချက်ထောင်ထားတယ်လို့အာယုံပြုလိုက်ပါအာယုံပြုပြီးပြီအာယုံပြုပြီးလို့ရှိရင်အဲ့ဒီကားချက်ကြီးပေါ်မှာယောဂီတို့ကိုယ်တိုင်ရေးရမယ်နော်ဟာရေးမလဲမေးတော့မှင်ပြနဲ့စဝိုင်းကြီးတစ်ခုဝိုင်းနေအောင်ဆွဲလိုက်ပါကဲပြီပြီကဲဆွဲပြီးလို့ရှိရင်အလဲကောင်းမှလည်းပဲမှင်ပြနဲ့ပဲစဝိုင်းငယ်လေးတစ်ခုဆွဲလိုက်ပါဦးဆွဲပြီပြီနောက်တကဘေးမှာမှင်အသေးလေးတွေနဲ့အကွင်းလေးတွေ၅ကွင်းလောက်ကွင်းလိုက်ပါဦးကွင်းပါဗျာကွင်းပြီးပြီကွင်းပြီးလို့ရှိရင်အထက်ကနေအောက်ပေါက်အောင်မြင်းချောင်းကြီးတစ်ချောင်းဆွဲချပါကွင်းပါဗျာအခါယောဂီတို့ဘက်ကကြည့်မယ်ဆိုလို့ရှိရင်လက်ဝဲဘက်ကနေလက်ရာပဲပေါက်အောင်လဲမြင်းချောင်းကြီးတစ်ချောင်းဆွဲလိုက်ပါဦးကွင်းပါဗျာအဝိုင်းကြီးထဲမှာကြက်ခြေကဆွဲလိုက်တော့အကွက်ကြီးတွေဘယ်နှကွက်ပေါ်သွားမလဲကွင်းပါဗျာဘယ်နှကွက်ပေါ်သွားမှာပါလိမ့်ကွင်းပါဗျာဟုတ်ပြီဒါမြင်အဲ့ဒီအကွက်ကြီးတွေနံပါတ်ထိုးရအောင်လက်ရပဲအချမ်းအပေါ်ပိုင်းအကွက်ကိုနံပါတ်ဘယ်လောက်ထိုးမလဲဟုတ်ပြီအောက်ပိုင်းအကွက်ကိုလက်ဝဲဘက်ကအချမ်းအောက်ပိုင်းအကွက်ကိုအထက်ပိုင်းအကွက်ကိုကဲပြောကြည့်လိုက်စမ်းပါတည့်အကွက်တည့်အကွက်ဘုံအကွက်လေးအကွက်အကွက်ကြီးဘယ်နှကွက်ပါလိအဲ့ဒီလို1-2-3-4ခဏန်းရေးထူထားရတာတခြားကြောင့်မဟုတ်ပါဘူးတဲ့တရားဟောတဲ့အခါ1-2-3ပြောရင်မသိမှဆိုတော့ကြောင်းမှန်ပါဗျာတရားဟောတဲ့အခါ1-2-3ပြောရင်မသိမှဆိုတော့ကြောင်းဒါလည်းဥပဒေကအစမ်းတွင်ပြီးတော့ဒီစကလုံးသုံးတာမဟုတ်ပါဘူးကျေးဇူးတော်ရှင်မောကုတ်ဆရာတော်ဘုရားကြီးဟောကြားတဲ့တရားတိတ်ခွေထဲမှာကိုပါပါတယ်မှန်ပါဗျာတကားကျွဲနံပါတ်ကလေးထူထားတော့နောက်ရောက်နေပြီသတိဖြင့်ယောဂီတို့နာမှုမှာပါအဲအဲ့ဒီဒိတ်ခွေထဲမှာပါတယ်တော့ကြတရားဟောတဲ့အခါတင့်နေနဲ့ပြောရင်မသိပဲနေလိမ့်မယ်မအောင်လားပါလားအဲ့ဒီစကားလုံးကိုယူသုံးပြောတာပါနောက်တခါအပြာပါကြီးရဲ့အပြင်ပဲတင့်နာမစသီတို့ရဲ့အောင်နာအလဲကောင်းကြားထဲမှာတကွက်ကိုတစင်းကြမြားလေးတွေဘယ်နှစင်းပြမလဲဟုတ်ပြီအကွက်ကဘယ်နှကွက်ရှိတော့၄ပါးပါဗျာတကွက်ကိုတစင်းကြမြားပြပါဆိုတော့ဘယ်နှစင်းပြ၄ပါးပါဗျာတင်းနာမအကွက်မှာမြားလေးကတစင်းနိနာမအကွက်မှာလည်းမြားလေးက၄ပါးပါဗျာသုံးနာမအကွက်မှာလည်းမြားလေးက၄ပါးပါဗျာလေးနာမအကွက်မှာလည်းမြားကလေးက၄ပါးပါဗျာမြားလေးဘယ်နှစင်းပြတာ၄အဲ့ဒီမြားလေး၄စင်းပြထားခြင်းတဘောကဘာပြောပါသလဲလို့မေးတဲ့အခါကျတော့ဆက်ဝိုင်းကြီးရဲ့လေပတ်မှုတဘောကိုပြောပါသည်မှန်ပါဗျာဘာပြောပါလဲဆက်ဝိုင်းကြီးရဲ့ဟုတ်ပြီဟောဆက်ဝိုင်းလေတဲ့အခါကျတော့ဝိဇာပိစယသင်္ခါရသင်္ခါရပိစယအဲ့ဒီလိုလက်ရာရဲ့လက်ပါတဲ့ဝိဇ္ဇာပစ္စယဇရာမရဏလို့နောက်ပြန်ပြောင်းမြန်ကြီးမလဲလိုက်ပါနဲ့အဲ့ဒါတခြားပြောတာလားမြားပြောတာလားမြားပြောတာအဲကြောင့်ဒီမြားလေးလေးချင်းပြထားခြင်းသဘောကဘာပြောပါသလဲမေးတော့ဇဝိုင်းကြီးရဲ့လက်ပတ်မှုသဘောကိုပြောပါသည်ဘာပြောပါလေဟုတ်ပြီနောက်တစ်ခါအထက်ကနေအောက်ပေါက်အောင်များကြီးတစ်စင်းလဲဖောက်ထုတ်လိုက်ပါဦးဟုတ်ပါပါဘုထက်ကဝင်လာတဲ့မြာဒီအောက်ကထွက်သွားတဲ့မြာမရှိဘူးလားရှိသလားရှိပါပါအဲအဲ့ဒီလိုအထက်ကမြာအောက်ကိုစိုက်ပြထားခြင်းသည်ဝင်ရိုးသဘောကိုပြောပါသည်ဘာသဘောပြောပါလိမ့်ကျေးဇူးတော်ရှင်မောကုဆရာတော်ဘုရားကြီးဒီဟောဒီဆက်ဝိုင်းကြီးဒီထွင်ပြတဲ့နေရာမှာလဲပြီးပုံတရံနဲ့ဒီထွင်ပြပါရယ်မှန်ပါပါဘာပုံတရံနဲ့ဒီထွင်ပြပကတိလဲဘိမ့်မှာဝင်ရိုးဆိုတာမရှိဘူးလားရှိတဲ့အခါကျတော့ပကတိလဲဘိမ့်မှာကတော့ဝင်ရိုးဟာဒီအလဲကောင်ကဖောက်ပြီးတော့ရှူတာပေါ့ဗျာမှန်ပါပါအခုဒီဟာကတော့ကားချက်ပေါ်မှာဆွဲပြတာဆိုတော့ဒီလိုအလဲကောင်ကဖောက်ရှူပြလို့မရဘူးအတက်ကမြအောက်ကိုစိုက်ပြထားခြင်းဒီပဲလေဒီအလေကောင်ကဖောက်ရှူတဲ့သဘောလို့ယောဂီတို့ကမှတ်ရမှန်ပါပါဗျာ
ဒါကြောင့်အထက်ကမြအောက်ကိုစိုက်ပြထားခြင်းသည်ဘာသဘောပြောပါတယ်လို့မေးတော့ဝင်ရိုးသဘောကိုပြောပါသည်ဘာသဘောပြောပါလိမ့်ဟုတ်ပြီနောက်တကားတကွဲ့နဲ့တကွဲ့အကြားမှာနှစ်ဖက်အသွားရှိတဲ့မြားလေးဘယ်နှစင်းပြမလဲ3စင်းပြမယ်ဟုတ်လားတိအကွဲ့နဲ့နှစ်အကွဲ့အကြားမှာနှစ်ဖက်အသွားရှိတဲ့မြားလေးဟာအစင်းနှစ်ကွယ်နဲ့သုံးကွယ်ကြားမှာနှစ်ဖက်သွားရှိတဲ့များလေးကသုံးကွယ်နဲ့လေးကွယ်ကြားမှာနှစ်ဖက်သွားရှိတဲ့များကလေးကအပြင်တကွယ်နဲ့တကွယ်အကြားနှစ်ဖက်သွားရှိတဲ့များလေးတွေဘယ်နှစင်းပြမလဲသုံးစင်းပြမေအဲ့ဒီများလေးသုံးစင်းပြထားခြင်းသဘောကဘာပြောပါသလဲလို့မေးတော့တကွယ်နဲ့တကွယ်ဆက်ဆက်ပုံကိုပြသည်လို့မှတ်ပါဘာပြပါလေတကွဲ့နေတကွဲ့ဆက်ဆက်ပုံကိုပြပါသည်ကဲနောက်တခါဒီနှစ်အကွဲ့နဲ့သုံးအကွဲ့အကြားမှာနှစ်ဖက်အသွားရှိတဲ့မြားလေးတစ်စင်းမရှိဘူးလားရှိပါတယ်ရှိတယ်အဲ့ဒီမြားလေးကိုအခြေခံပြုတ်ပြီးတော့အောက်ကိုမြားလေးနှစ်စင်းလိမ်စင်းထားတာရောမရှိဘူးလားရှိပါတယ်ပထမတစ်စင်းကနှစ်အကွက်ဖက်ကိုကောင်းလဲမပြဘူးလားဒုတိယတစ်စင်းကသုံးအကွက်ဖက်ကိုကောင်းလဲမပြဘူးလားပြီးတော့နှစ်အကွက်ဖက်ကောင်းလဲပြတဲ့မြားရဲ့အဓိပ္ပာယ်ပြောပါဆိုတော့ဒီစာတန်းကိုရေးလိုက်ရုံပဲဘယ်လိုရေးမလဲဝေဒနာနိရောဓသနာနိရောဓပဋိစ္စသမုပ္ပါဖွဲ့လန်းပြန်ရေးကြည့်ပါဦးဝေဒနာနိရောဓသနာနိရောဓပဋိစ္စသမုပ္ပါဖွဲ့လန်းဟုတ်ပြီသုံးအကွက်ပဲခေါင်းလဲပြတဲ့မြားရဲ့အဓိပ္ပာယ်ပြောပါဆိုတော့ဝေဒနာပစ္စယသနာပဋိစ္စသမုပ္ပါလေလံပြန်ပြန်ရေးလိုက်ပါဦးဝေဒနာပစ္စယသနာပဋိစ္စသမုပ္ပါလေလံဒီဘက်ကလေလံဒီဘက်ကဖွဲ့လန်းကိုပြပါတယ်ဒီတော့နိနာမအကွက်ထဲကဝေဒနာတစ်လုံးကိုချုပ်အောင်ရှုနိုင်လို့ရှိရင်ဟိုဘက်ကတဏှာလည်းမချုပ်ဘူးလားချုပ်ချုပ်ပါတယ်တဏှာချုပ်ရင်ဟိုဘက်ကဥပါဒံရောချုပ်ပါတယ်ဥပါဒံချုပ်ရင်ကံရောချုပ်ပါတယ်ကံချုပ်ရင်ဟိုဘက်ကဇာတိရောဇာတိချုပ်ရင်ဇရာမရဏရောပဋိစ္စသမုပ္ပါလဲသွားတာလားထွက်သွားတာလားလဲသွားတာလားထွက်သွားတာလားအားလုံးတို့ဒီမှာဒီညားကအဲ့ဒီအိဗယ်ကိုပြောတာဝေဒနာနိရောဓတဏှာနိရောဓပဋိစ္စသမုပ္ပါဝေလံအဲ့ဒါလိုမှချုပ်အောင်မချုပ်နိုင်ဘူးဆိုလို့ရှိရင်ဝေဒနာချုပ်အောင်မချုပ်နိုင်ရင်ဘုဘကတဏှာမလာဘူးလားလာမလားဝေဒနာပစ္စယတဏှာလာရင်ဥပါဒံရောမလာဘူးလားကံရောမလာဘူးလားဘုဘကဇာတိရောစရာမရဏောပါပါပဋိစ္စသမုပ္ပါထွက်သွားတာလားလဲသွားတာလဲပါပါအဲကြောင့်မလို့ဟိုသုံးကွယ်ဖက်ခေါင်းလဲပြားတဲ့မြားရဲ့အဓိပ္ပာယ်ကဝေဒနာပစ္စယတဏ္ဏပဋိစ္စသမုပ္ပါလဲလံပါတယ်ဝေဒနာပစ္စယတဏ္ဏပဋိစ္စသမုပ္ပါလဲလံဒါကလည်းနိစ္စတဲ့သကလုံးကိုယူသုံးပြထားတာဒီသကလုံးနဲ့ရှုရမယ်လို့မောင်းမိပါနဲ့ဝေဒနာမရှုခြင်းမူဖတ်တာရှုရောမရဘူးလားမရပါဘူးဖတ်တာချုပ်အောင်ရှုနိုင်ရင်ဟိုဘက်ကတဏှာလေချုပ်တာပဲတဏှာချုပ်ရင်ဟိုဘက်ကတရားတွေရောမချုပ်ဘူးလားချုပ်ပါဘူးအဲကြောင့်ဖတ်တာနေရောတာတဏှာနေရောတော့ပဋိစ္စသမုပ္ပါထွက်လန်းဟုတ်ပြီလားဟာဖတ်တာမရှုခြင်းမူတလာရင်နာရှုမယ်ဆိုရောသာလာယနာနိရောဓာပဋိစ္စသမုပ္ပါဖွဲ့လန်းဒါမှမဟုတ်နာယုတ်ရှုနေတယ်ဆိုရင်ရောမရဘူးလားနာမရူပနိရောဓာတဏှာနိရောဓောပဋိစ္စသမုပ္ပါဖွဲ့လန်းဝိညာဉ်ရှုရင်ရောမရဘူးလားဝိညာဏနိရောဓာဒီနိနာမအကွက်ထဲကငါလုံးတလုံးလုံးကြိုက်ရကိုရှုဟိုဘက်ကပဋိစ္စသမုပ္ပါပြတ်တယ်ဟုတ်ရဲ့လားအေးဒီနိနာမအကွက်ထဲကတလုံးလုံးကိုမှချ
ချုပ်အောင်မရှုနိုင်ဘူးဆိုလို့ရှိရင်ဝေဒနာမရှုနိုင်ရင်ဝေဒနာပစ္စယတဏှာဆက်မှာပဲ။ဘာသာမရှုနိုင်ရင်လည်းဘာသာပစ္စယတဏှာဆက်မှာပဲ။သာလာယနာမရှုနိုင်ရင်လည်းသာလာယနာပစ္စယနာယုတ်မရှုနိုင်ရင်လည်းနာမရူပပစ္စယဝိညာဉ်မရှုနိုင်ရင်လည်းဝိညာဏပစ္စယပဋိစ္စသမုပ္ပါလဲသွားမှာပဲ။ဒါကြောင့်မလို့ဒီများနှစ်စင်းရဲ့လူရင်းတူရှင်းအတိပ္ပယ်မှတ်တော်မယ်ဆိုတော့ထွက်လန်းနေလေလန်းကိုပြပါသည်လို့မှတ်လိုက်ပါ။အောက်ကများလေးနှစ်စင်းကဘာပြောလဲ။ထွက်လန်းနေလေလန်းကိုပြပါလေ။ဟုတ်ပြီလား။ဒါဖြင့်ဆက်ပိုင်းကြီးပုံကျန်းပေါ်သွားပြီလား။ပေါ်သွားလို့ရှိရင်ခေါင်းကြီးရေးမယ်။ဟိုးအပေါ်တုံးကစာရန်ရေးရမယ်။ကဲရေးလိုက်စမ်းပါဒီမူဟာဘသူမူလဲမေးတော့ကျေးဇူးတော်ရှင်ဘုန်းဘုရားရာတော်ဘုရားကြီးဤမူအရာဒါမူပိုင်ရှင်ဖော်ပြပြီးတော့ခေါင်းသီးတက်လိုက်တာနော်ကဲဒီမူဟာဘသူမူလဲမေးတော့ကျေးဇူးတော်ရှင်ဘုန်းဘုရားရာတော်ဘုရားကြီးဤမူအရာဟုတ်ပြီနော်ကဲဒါဖြင့်ရေဒေသနာကလည်းအမျိုးမျိုးအစားအသောက်ရှိတော့ဒီဒေသနာဟာဘာဒေသနာလဲမေးတော့ပဋိစ္စသမုပ္ပါသဝိုင်းဒေသနာပြန်ရေးပါအောင်ပါတဲ့တော့ပိဿမောဟသဝိုင်းဒေသနာဟောပြီဒီတော့ပုံချမ်းလဲဖော်ပြီးပြီးခေါင်းကြီးလဲတက်ပြီးပြီးပဋိစ္စသမုပ္ပါဆိုတဲ့ဇာကားလေးရဲ့အဓိပ္ပာယ်ကြီးလေးအဓိပ္ပာယ်လေးကိုလဲအချင်းညုံအနေနဲ့မှတ်ထားပါအောင်ပဋိစ္စသမုပ္ပါပဋိစ္စသမုပ္ပါဆိုတာဘာကြောင့်ပဋိစ္စသမုပ္ပါခေါ်တယ်လဲမေးတော့အကြောင်းကြောင့်အကျိုးဖြစ်တာပဋိစ္စသမုပ္ပါဇဝိုင်းဒေသနာလို့တလို့တာမှတ်ပါတော့ဟုတ်ပါဗျာဟုတ်ပြီလားဘယ်လိုလဲအကြောင်းကြောင့်အကျိုးဖြစ်တာပဋိစ္စသမုပ္ပါဇဝိုင်းဒေသနာပြန်ပြောပါအောင်ဘယ်လိုပါလဲအကြောင်းကြောင့်အကျိုးဖြစ်တာပဋိစ္စသမုပ္ပါဇဝိုင်းဒေသနာဟောပြီပုံညာလဲပေါ်သွားပြီခေါင်းသီးလဲတက်ပြီးပြီပဋိစ္စသမုပ္ပါဆိုတဲ့စကားလေးရဲ့အဓိပ္ပာယ်လဲသိပြီဆိုတော့ဥပဇင်းတို့ဒီဆက်ဝိုင်းကြီးတည်းမှာအရင်ဆုံးအင်္ဂါ12ပါးထည့်ပြီးတော့မူတည်ရမေဟုတ်ပြီလားအင်္ဂါဘယ်နှပါးထည့်မလဲ12ပါးထည့်မယ်အင်္ဂါ12ပါးကဘာတွေများလဲမေးတဲ့အခါကျတော့ယောဂီတို့ကိုလှူဒန်းထားတဲ့ဆက်ဝိုင်းစာရွက်ရဲ့နောက်ကျောမှာပါပါတယ်သင်္ဍန်လာတဲ့အခါမှာဆက်ဝိုင်းစာရွက်ကအမြဲတမ်းပါလာရမှာဖြစ်ပါတယ်သင်္ဍန်တရားနာလာတဲ့အခါတရားနာလာတဲ့အခါဇဝိုင်းစာရွက်ကအမြဲတမ်းယူဆောင်လာမှာဖြစ်ပါတယ်။အဲ့ဒီဇဝိုင်းစာရွက်ရဲ့နောက်ကျောမှာပဋိစ္စသမုပ္ပါအနုလုံပါဠိပဋိစ္စသမုပ္ပါပဋိလုံပါဠိလို့နှစ်ပိုင်းမရှိဘူးလား။အဲ့ဒီနှစ်ပိုင်းရှိတဲ့အ ਨੇ ကပဋိစ္စသမုပ္ပါအနုလုံပါဠိတော်တွေကအဝိဇ္ဇာအစာဇရာမရဏအဆုံးအင်္ဂါဘယ်နှလုံးလဲ။အဲ့ဒီစနေလုံးကိုဒီဇဝိုင်းထဲမှာအရင်ဆုံးထည့်ရမေးဟုတ်ပြီလားအကြောင်းမထည့်ခင်ဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်သောအနေအားဖြင့်ရတဲ့ပုဂ္ဂိုလ်များကလည်းအလွတ်ပေါ့မရတဲ့ပုဂ္ဂိုလ်များကတော့စာရွက်ကြည့်ပြီးတော့အဲ့ဒီပဋိစ္စသမုပ္ပါအနုလုံပါဠိတော်ပဋိလုံပါဠိတော်နှစ်ပုဒ်စလုံးကိုညီညီညာညာရွတ်ပွားပြီးတော့ပူဇော်ကြရအောင်အဝိဇ္ဇာပိစယเอการาเอการาปิสยาวิญญาณังวิญญาณาปิสยานามรูปังนามรูปปิสยาตะลายตนะตะลายตนะปิสยาหัตโตหัตตะปิสยาเวทนาเวทนาปิสยาตนะตนะปิสยาဥပါဒါနဥပါဒါနပစ္စယဘောဘဝပစ္စယဇာတိဇာတိပစ္စယသရာမရဏဒုက္ခပရိဒေဝဒုက္ခဒေါမနတုပါယတာသံဘဝတိဧဝမေတ္တာဧဝလတာဒုက္ခခန္ဓာသာသမှုရယောဟောတိပတိလုံပါဠိတော်ဆက်လက်ပူဇော်ရအောင်ဝိဇာယဝေဝ
အတိတာဝိရာဂနိရောဓဧကာရနိရောဓဧကာရနိရောဓဝိညာဏနိရောဓဝိညာဏနိရောဓနာမရူပနိရောဓနာမရူပနိရောဓအလယတနာနိရောဓအလယတနာနိရောဓဖတ္တနိရောဓဖတ္တနိရောဓဝေဒနာနိရောဓဝေဒနာနိရောဓသနာနိရောဓသနာနိရောဓဥပါဒနာနိရောဓဥပါဒနာနိရောဓဘဝနိရောဓဘဝနိရောဓသာတိနိရောဓသာတိနိရောဓသရမရဏံဩကာပရိဒေဝဩကာဘောမနတုပါယတာဓိရုဇန္တိເທວະມິຕະຕາເທວະລະຕາໂຫກະຂັນທະຕາດີໂລໂຫດີເອລະປະຕິສະສະມຸບະອະນຸລົງບາລີດໍເນປະຕິລົງບາລີດໍຫນໄປဖြစ်ပါတယ်ດີໂລອັນນີ້ຫນໄປຊີແດອນેມາອະນຸລົງບາລີດໍແດກາເວຊາອະສາສະຣາມະຣະນະອະສົງອິງາບະນະລົງເລအဲ့ဒီစက်နှလုံးကိုလက်ထဲမှာဆုပ်လိုက်ပါဟုတ်ပါပါလက်ထဲမှာဆုပ်လိုက်ပါဆိုတာကတော့ဥပမာအဖြစ်ထင်ရှားအောင်တင်စားပြောတာပေါ့တကယ်စင်စစ်တော့ရက်ထဲမှာမိမိရရဆုပ်ထားတဲ့သဘောမျိုးလိုရင်ထဲမှာမိမိရရဖြစ်အောင်ကြက်ထားပါလို့ဆိုလိုတာနော်ဟုတ်ပါပါဒါပြင်လက်ထဲမှာအင်္ဂါဘယ်နှပါဆုပ်ထားမလဲဆုပ်ထားပြီလို့ရှိရင်သူ့ဆိုင်ရာအကွက်ထဲမှာဆိုင်ရာအင်္ဂါတွေလိုက်ထဲမှာပေါ့ဟုတ်ပါပါကဲထဲလိုက်စမှာတိဏ္ဏမအကွက်ထဲမှာအင်္ဂါဘယ်နှပါထည့်မလဲကဲရေးလိုက်စမှာဘယ်သူနဲ့ဘယ်သူပါလဲပြန်ရေးလိုက်ပါဦးဟုတ်ပြီဇဝိုင်းထဲမှာနှစ်ပါးထည့်လိုက်တော့လက်ထဲဘယ်နှပါကျန်ဟုတ်ပြီကျန်နဲ့ဆယ်ပါးတွေကတိဏ္ဏမအကွက်ထဲဘယ်နှပါထည့်မလဲကဲရေးလိုက်စမှာဘယ်သူတွေပါလဲပြန်ရေးလိုက်ပါအောင်တစ်ခါသေနညာယောသာသနာပါပါဝိနာဟုတ်ပြီပြန်ပြောတိဏ္ဏဘာအကွက်ထဲမှာအင်္ဂါဘယ်နှပါဘာနိဏ္ဏဘာအကွက်ထဲမှာဘယ်နှပါပေါင်းလိုက်တော့ဘာစဝိုင်းနဲ့ခုနှစ်ပါးထည့်လိုက်တော့လက်ထဲဘယ်နှပါကျန်ဟုတ်ပြီကျန်နဲ့ငါးပါးတွေကသုံးဏဘာအကွက်ထဲဘယ်နှပါထည့်မလဲသုံးပါးရေးလိုက်စမ်းပါဦးဘုသူတွေပါလေနောက်တစ်ခေါက်ပြန်ရေးကြည့်လိုက်ပါဦးဟောပြီပြန်ပြောပါတိဏ္ဏမအကွက်ထဲမှာအင်္ဂါဘယ်နှပါတိဏ္ဏမအကွက်ထဲမှာဘယ်နှပါပေါင်းလိုက်တော့သုံးဏ္ဏမအကွက်ထဲမှာဘယ်နှပါပေါင်းလိုက်တော့ဇဝိုင်းနဲ့ဆယ်ပါးထဲလိုက်တော့လက်ထဲမှာဘယ်နှပါးကျန်ကျန်နဲ့နှစ်ပါးပဲအကွက်ထဲထည့်မယ်ဟောပြီရေးလိုက်စမ်းပါဦးဘသူတွေပါလေသာတိနောက်တစ်ခေါက်ပြန်ရေးလိုက်ပါဦးဟောပြီပြန်ပြောတိဏ္ဏမအကွက်ထဲမှာအင်္ဂါဘယ်နှပါနိဏ္ဏမအကွက်ထဲမှာဘယ်နှပါပေါင်းလိုက်တော့သုံးနာမအကွက်ထဲမှာဘယ်နှပါသုံးနာမပါဘောင်းလိုက်တော့လေးနာမအကွက်ထဲမှာဘယ်နှပါသုံးနာမပါဘောင်းလိုက်တော့သုံးနာမပါဇဝိုင်းထဲမှာအင်္ဂါ12ပါးထည့်လိုက်တော့လက်ထဲမှာဘယ်နှပါကျန်ကုန်ပြီလို့ပြောတာနော်ဒါလက်ငါးချောင်းထောင်ပြတယ်ထင်ပြီးတော့၅ပါးကျန်လို့လှုပ်လိုက်ရင်ခက်သွားအောင်မထည့်စရာအကွက်မရှိတော့အနှပါးကျန်သေးတော့အဲ့ဒီဇဝိုင်းထဲမှာအင်္ဂါဘယ်နှပါးထည့်လိုက်ပါလဲ12ပါးပါဘယ်နှပါးထည့်လိုက်ပါလဲ12ပါးထည့်လိုက်ပြီကိစ္စထည့်ထားတဲ့12ပါးသူ့အွက်ထဲမှာဆိုင်ရာအွက်ထဲမှာဆိုင်ရာအင်္ဂါထည့်ထားတာကိုဒကာကြီးတွေဝါကြီးတွေမျက်စိနဲ့မြင်ရဲ့လားမြင်ပါရဲ့အဲ့ဒါမြင်နေအောင်ကြည့်ထားအောင်မနော်မြင်နေအောင်လေ့ထားအောင်ဒီပရိစ္ဆာသမုပ္ပါဒ်ဆိုင်ရာဥပဒေပြတဲ့မူဟာ
ဒီအင်္ဂါ12ပါးကိုမူတည်ထားပြီးတော့အသွဲ10ပါးနဲ့ဝေပန်သွားတဲ့ဤလို့ဥပဒေပြတဲ့ဤကိုမှတ်ထားရမယ်เนาะမှန်ပါဘူးခင်ဗျာအင်္ဂါ12ပါးမူတည်ထားပြီးတော့အသွဲ10ပါးနဲ့ဝေပန်သွားတဲ့ဤဟုတ်ရဲ့လားဒါကြောင့်မလို့ဒီအင်းမူတည်ထားတဲ့အင်္ဂါ12ပါးကိုတခါလေမျက်စိမိတ်ညအိတ်နေတာတော့မှပဲတွေးကြည့်လိုက်ရင်ဘယ်ကွယ်ထဲမှာအင်္ဂါဘယ်နှပါးရှိတယ်ဘယ်သူတွေဘယ်သူတွေဘယ်ကွယ်ထဲမှာအင်္ဂါဘယ်နှပါးရှိတယ်ဘယ်သူတွေဘယ်သူတွေဆိုတာတခါလေမျက်စိတွေညံနဲ့မြင်နေအောင်တခါလေဆင်ញင်ထားမှာမှန်ပါဗျာအခုဥပဒေထည့်ပြလိုက်တာရောမျက်စိတွေမြင်ရလားမြင်ပါဗျာအခုနေဥပဒေမေးကြည့်ရင်ယောဂီတို့မှန်အောင်ဖြစ်နိုင်ပါမလားမှန်ပါဗျာအနေနဲ့လောက်စမ်းကြည့်မယ်နည်းနည်းလောက်စမ်းကြည့်မယ်ပြောတင့်နာမအကွက်ထဲမှာအင်္ဂါဘယ်နှပါးမှန်ပါဗျာဟုတ်ပြီသုံးနာမအကွက်ထဲမှာဘယ်နှပါးမှန်ပါဗျာပဋိဌာလို့ပြောရင်းဆိုရင်းနဲ့ဘုရားမှားသွားပြန်ပြီတင့်ပြီးရင်နှစ်လာမယ်ဆိုတော့ခလေးတော်သိတယ်ပဲသုံးကြော်မေးတာဒါကနဲ့နှစ်ထဲက၅ပါးပါဗျာဆိုတော့ပြေတော့အကုန်လုံးလွဲချော်ကုန်တာပေါ့ဟမ်ဒါဥသိင်းကယောဂီတို့စိတ်ဆင်းရအောင်လွဲအောင်ချောင်းတမင်မေးတဲ့သဘောမျိုးပေါ့ယောဂီတို့စိတ်ဝင်စားလာအောင်ညံရင်လာအောင်တော့ကြာချူအိမ်ငိုက်တဲ့ပုဂ္ဂိုလ်ကငိုက်ချင်ငိုက်နေဦးမအောင်အခုလိုလှုပ်လိုက်တော့မျက်စိကျယ်မသွားဘူးလားကျယ်ပါဗျာခကျယ်သွားတာပေါ့နှုတ်သွားတာပေါ့ဟုတ်လားအဲ့ဒါကြောင့်မို့လို့ဒီအင်္ဂါ၁၂ပါးဘယ်အကွက်ထဲမှာဘယ်အင်္ဂါထည့်ထားတယ်ဘယ်သူတွေဘယ်သူတွေဆိုတာတခါလေညံထဲမှာမြင်းတင်နေအောင်လေ့လာထားပါလို့တိုက်တွန်းရင်းနဲ့ယနေ့တော့나이ဆေးတဲ့အတွက်သာဓုတော်ကြအောင်ဆိုအလုံးမဲ့ကိုစိတ်နှပြချမ်းမာချမ်းသာကြပါစေ။